မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ25ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 MHz ပါဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါသတင်းတွေတဲမှာတော့ရခိုင်ပြည်မှာလက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်တရားမဝင်လမ်းကြောင်းကနေတဆင်းနေဆက်ဖြတ်ကျော်ဝင်ရောက်မှုမရှိစေဖို့ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကညွန်ကြားထားပါတယ်။ခရီနီပြည်ဖရူဆိုမြို့နယ်အနောက်ဘက်ခြမ်းမှာတော့အခုရက်ပိုင်းအတွင်းအေးအေးပိုလာနေတာကြောင့်စစ်ဘေးရှောင်တွေအနှွေးထည်နဲ့ဆောင်းတွေအေးပေါ်လိုအပ်နေပါတယ်။သတင်းလွှာတွေတဲမှာတော့လွိုက်ကော်မြို့မှာစစ်ကောင်စီတပ်တွေရှိနေသေးပေမဲ့အောက်ချွေရန်နေရာပျက်စီးသွားပြီဖြစ်တဲ့အကြောင်းသတင်းပေးပို့ချက်နဲ့မွန်ပြည်နယ်ကနေလန်းစားချမ်းတွေနိုင်ငံသာဈေးကွက်တဲ့ရတော့မှလားဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။ရခိုင်ပြည်မှာလက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်တရားမဝင်လမ်းကြောင်းကနေတဆင့်နဲ့ဆက်ဖြတ်ကျော်ဝင်ရောက်မှုမရှိစေဖို့ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကညွန်ကြားထားတယ်လို့ဘင်္ဂလားဒေ့ရှ်သတင်းစာမှာဖော်ပြထားပါတယ်။ရခိုင်ပြည်နယ်အနောက်ဘက်နယ်စမောင်တော်မြို့နယ်မှာမြန်မာစစ်တပ်နဲ့ရခိုင်တပ်တော်တို့ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင်းနယ်စပ်တလျှောက်လက်နက်ကြီးပစ်ခတ်တံတွေထွက်ပေါ်လာပြီးတဲ့နောက်အခုလိုညွန်ကြားလာတာလို့ The Proton Arlo သတင်းစာမှာရေးသားဖော်ပြထားပါတယ်။တိုက်ပွဲဖြစ်ပွားမှုကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံအတွင်းကိုတရားမဝင်နဲ့ဆက်ဖြတ်ကျော်ဖို့ကြိုးစားမှုတွေရှိခဲ့တယ်လို့လည်းဆိုပါတယ်။ရခိုင်တပ်တော်ကသိမ်းယူခဲ့တဲ့သုံးညုံနယ်ခြားဆောင်တပ်စခန်းဟာဘင်္ဂလားဒေ့ရှ်နဲ့နီးစပ်စွာတည်ရှိနေပြီးအဲ့ဒီစခန်းကိုတိုက်ခိုက်ခဲ့စဉ်တုန်းကလည်းစစ်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့လက်နက်ကြီးတွေနဲ့လည်းအပြန်အလှန်ပစ်ခတ်ခဲ့တာကြောင့်ပောက်ကွဲတံတွေကိုဘင်္ဂလားဒေ့ရှ်နိုင်ငံနဲ့စစ်တပ်လျှောက်ကပါကြားနေရတယ်လို့ဒေသခံတွေကပြောပါတယ်ရခိုင်တပ်တော်၏ထိုးစစ်ပြန်လည်စတင်တဲ့ပထမနေ့နိုဝင်ဘာ13ရက်နေ့မှာတော့ရတိတောင်မြို့နယ်ဒုံပိုက်နယ်ခြားဆောင်တပ်စခန်းနိုဝင်ဘာ14ရက်နေ့မှာတော့ချိန်ခါလီနယ်ခြားဆောင်တပ်စခန်းနိုဝင်ဘာ19ရက်နေ့မှာမောင်တော်ခြေဆိုင်ဒုံညုံနယ်ခြားဆောင်တပ်စခန်းနေနဲ့နိုဝင်ဘာ21ရက်နေ့မှာပူတီတောင်ခြေဆိုင်စစ်ကောင်စီရဲ့ခတိလတပ်စခန်းတွေကိုဒိမ့်ပိုက်ရရှိထားပြီလို့တင်းမှဖော်ပြထားပါတယ်ခရီနီပြည်ဖရူဆိုမြို့နယ်အနောက်ဘက်ခြမ်းမှာအခုရက်ပိုင်းအတွင်းအေးအေးပိုလာနေပြီးစစ်ဘေးရှောင်တွေဟာအနှွေးထည်နဲ့ဆောင်းတွေကိုအရေးပေါ်လိုအပ်နေတယ်လို့ဖရူဆိုမြို့နယ်အနောက်ဘက်ခြမ်းမှာရှိတဲ့စစ်ဘေးရှောင်ကူညီဆောင်ရှောက်ရေးကော်မတီတာဝန်ရှိသူတွေကပြောပါရယ်ဖရူဆိုမြို့နယ်အနောက်ဘက်ခြမ်းမှာတော့လက်တလုံးမှာလည်းစစ်ဘေးရှောင်အစ်စ်တွေထပ်မံရောက်ရှိလာနေလို့အရေးပေါ်အကူအညီတွေလိုအပ်နေတာဖြစ်တယ်လို့သူတို့ရဲ့လူမှုကွန်ရက်စာမျက်နှာမှာမနေ့ကဖော်ပြထားပါရယ်ဖရူဆိုမြို့နယ်အနောက်ဘက်ခြမ်းမှာဆိုရင်တခြားနေရာဒေသတွေထက်အေးအေးပိုလေးရှိပြီးအရင်နှစ်တွေမှာတော့နှင်းခဲတာတွေလည်းဖြစ်ပေါ်ခဲ့ပါတယ်2023ခုနှစ်ဇန်နဝါရီလထဲမှာလည်းစီးနှင်းခဲမှုတွေဖြစ်ပေါ်ခဲ့တာရှိပါတယ်အဲ့ဒီအတွက်စစ်ဆောင်တွေကိုကူညီပေးကြဖို့တောင်းဆိုထားတာပါဖရူဆူမြို့နယ်အနောက်ဘက်ခြမ်းမှာစစ်ဘေးရှောင်လူဦးရေ6000ရှိနေပြီးအသစ်ထပ်မံရောက်ရှိလာတဲ့စစ်ဘေးရှောင်လူဦးရေကိုတော့အတိအကျမသိရသေးဘူးလို့ဆိုကြပါတယ်နိုင်ငံတော်ဝန်မှဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ကရင်ပြည်နယ်ဖမ်းမြုပ်မှာလည်းစစ်ကောင်စီတပ်ကလုံခြုံရေးတိုးမြင့်ချထားတယ်လို့စစ်ဆေးမှုတွေလည်းအရင်ကထက်ပိုမိုလှုပ်ဆောင်လာတယ်လို့မြို့ခံတွေကပြောပါတယ်။ကရင်ပြည်နယ်ထက်ကကော့ကရစ်ကြိုင်စိတ်ကြီးစားတဲ့မြို့နယ်တွေမှာတော့စစ်ကောင်စီတပ်နဲ့ကရင်မျိုးတားလူမျိုးရေးတပ်မတော် KNLA မဟာမိတ်ပူးပေါင်းအဖွဲ့တွေကြားထိတွေ့တိုက်ပွဲတွေဖြစ်ပွားနေတာပါ။အဲ့ဒီတိုက်ပွဲတွေမှာဖမ်းမြုပ်ပေါ်ထိကူးဆက်လာမှာကိုစိုးရိမ်တာကြောင့်စစ်ကောင်စီတပ်ကအဝင်ထွက်နေရာတွေမှာအင်အားတိုးမြင့်ချထားပြီးလမ်းသွားလမ်းလာလူတွေကိုလည်းပိုက်စိတ်တိုက်ရှာဖွေစစ်ဆေးမှုတွေလှုပ်ဆောင်နေပါတယ်မြို့ခံတွေအဆိုအရစစ်ကောင်စီဟာမြို့အတွင်းဝင်ရောက်လာသူတွေရဲ့ဖုန်းဆိုင်ကဲလက်ကင်အိတ်စတာတွေကိုအသေးစိတ်စစ်ဆေးတာတွေလှုပ်ဆောင်နေပြီးမတင်ကြတဲ့သူတွေကိုဖမ်းဆီးစစ်ဆေးတာတွေလှုပ်ဆောင်နေတယ်လို့လည်းပြောပါတယ်ဒါပြင်ဖာမြို့ရဲ့အဆိုအရယုံလွတ်တော်နဲ့ဌာနဆိုင်ရာယုံတွေအပြင်စစ်ကောင်စီတမန်နေနဲ့ဌာနချုပ်အနီးပတ်ဝန်းကျင်မှာလည်းတိုက်ရင်အားအများပြားချထားတယ်လို့စီရဲ့အတွက်ကြိုတင်ပြင်ဆင်မှုတွေလည်းပြုလုပ်နေတယ်လို့ဆုံဆန်းသိရပါတယ်နေဆက်ကုံတွေရေးရဲ့အတ္တိကလမ်းကြောင်းဖြစ်တဲ့မြဝတီဖအာရန်ကုန်ကားလမ်းပေါ်မှာရှိတဲ့တန်တွန်တရာစစ်ဆေးရေးဂိတ်တွေမှာလည်းစစ်ကောင်စီတပ်ကစစ်ဆေးမေးမြန်းမှုတွေတင်းကြပ်ထားတယ်လို့လည်းခရီးသွားပြည်သူတွေကပြောပါတယ်။ဖာမြို့ဟာ KNU ဌာနချုပ်နယ်မြေရဲ့တပ်မဟာခုနှစ်ဖအာခရိုင်နယ်မြေထဲမှာတည်ရှိပြီးဖအာခရိုင်တစ်ခုထဲမှာသာစစ်ကောင်စီတပ်နဲ့ KNU တပ်တို့အကြားထိတွေ့တိုက်ပွဲဖြစ်ပွားမှုမရှိဘဲတည်ငြိမ်မှုရှိနေတာကိုတွေ့ရတယ်လို့ဆိုပါတယ်။
တနင်္သာရီတိုင်းလောင်လုံးမြို့နယ်တပြေးရှောင်းရွာကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာပြည်သူပိုင်းဆိုင်ကယ်တွေနဲ့ရေလောက်သားတွေရဲ့တဲတွေကိုမိရှုဖျက်ဆီးခဲ့တယ်လို့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ပါအဖကမနေ့ကထုတ်ပြန်ပါတယ်။အင်အားခုနှစ်ဆယ်ဝန်းကျင်ပါတဲ့စစ်ကောင်စီတပ်သားတွေဟာတပြေးရှောင်းရွာရဲကိုတဝယ်မြေကြီးလမ်းကြောင်းအတိုင်းနိုဝင်ဘာလ၂၃ရက်နေ့န
ပြည်သူအုပ်ချုပ်ရေးအဖွဲ့ပြောရေးဆိုခွင့်ရှိသူကိုဟိန်းထက်ကပြောပါရယ်စစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးလာလို့အရတားပြည်သူတွေဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေချိန်မှာနေအိမ်တွေနဲ့ဈေးဆိုင်တွေကိုဖောက်ထွင်းဖျက်ဆီးပြီးတမိုးရှိတဲ့ပစ္စည်းတွေကိုလည်းခိုးယူသွားတယ်လို့ဆိုပါရယ်အဲဒီနောက်ညာရှင်းနိုင်အချိန်လောက်မှာတော့ဒဝယ်မြစ်ဘေးမှာရှိတဲ့တပြေးရှောင်ရွာကရေလုတ်သ
ဒီကနေ့ကတော့ဒီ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 နေ့ကတော့
ပြည်သူတွေကိုအကြောင်းမဲ့မိရှုဖြစ်စည်းခဲ့ပါတယ်။ စကိုင်းတိုင်းဒေသကြီးနာကကိုပိုင်အုပ်ချုပ်ခွင့်ရဒေသလဟေမြို့ပေါ်မှာစစ်ကောင်စီတပ်ကဒရုန်ထောက်ခံအားပေးတဲ့ဒေသခံအချို့နဲ့နန်းစီတီယံဝန်ထမ်းတွေကိုစုစည်းပြီးစစ်တင်တန်းတွေပို့ချပေးနေတယ်လို့ဒေသခံတွေကပြောပါတယ်။နိုဝင်ဘာ20ရက်နေ့ကဆက်လို့လဟေမြို့ထဲကအထိုင်တပ်တစ်ခုဖြစ်တဲ့ခလျာနှစ်ခွန်နှစ်တပ်ထဲမှာထွေအုပ်မိတပ်နဲ့တခြားဌာနတွေထဲကနန်းစီတီယံဝန်ထမ်းတွေကို
ကျွန်တော်တို့ရဲ့ဒီကနေ့ဒီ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 နေ့
အနည်းစုတာပါဝင်ပြီးနန်းစီတရံဝန်ထမ်းများစုပါဝင်နေပေမဲ့အချို့ကအတင်းဖိအားပေးခံရပြီးတက်ရောက်နေတယ်လို့ဒေတာခဏေကပြောပါတယ်။ ခုဆက်ပြီးသတင်းဝါရီကိုတင်ဆက်ပေးသွားမှာပါဂရီနီဘီမြို့တော်လွိုက်ကော်မာတာမကဂရီနီဘီတပြည်လုံးမှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားလေပတ်မှုရဲဆိုင်သွားပြီလို့ဆိုကြပါရယ်မြေပြင်ကလက်ရှိအခြေအနေနဲ့ပတ်သက်ပြီးတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုပီတာဒင်ဆက်ပေးပါမယ်ရှင်နိုဝင်ဘာလ 17ရက်နေ့ကစတင်လာတဲ့တလေလုံးစစ်စင်ရေးဟာဒီနေ့အခြေတည်မြေပြင်မှာတိုက်ပွဲတွေပြင်းထန်တယ်လို့ဒီစစ်စင်ရေးမတိုင်ခင်ကလေပတ်နေသေးတဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာအားလုံးရပ်တန့်သွားပြီလို့ဆိုပါရယ် မြို့တော်လိုက်ကောမှာတာမကပဲတပြင်းနယ်လို့အတိုင်းထားနဲ့စစ်ကောင်စီရဲ့အုပ်ချုပ်မှုရန်တရားလေပတ်မှုရဆိုင်သွားပြီးလို့ဂရီနီပြည်ကလည်းအတိုင်ပင်ခံကောင်စီ ဆိုတော့သူတို့ရဲ့အဓိကအုပ်ချုပ်ရေးဥပဒေတရားစီရင်လုပ်ငန်းတွေကဘာမှဟိုကဘောနော်အကောင့်တွေပေါ်လို့မရတော့ဘူးအဓိကကသူရဲ့အုပ်ချုပ်ရေးလမ်းနေရာတွေလုံးဝဘောနော်ဟိုမရှိတော့အောင်ဆိုမှရည်ချက်နဲ့ပဲကျွန်တော်တို့အခုလိုမျိုးဆစ်စင်ရေးလုပ်နေရတာဖြစ်တော့ပေါ့တိလီလုံးဆစ်စင်ရေးဟာဆက်လက်ပြင်းထန်လျက်ရှိပြီးလွယ်ကော်မြို့အတွင်းကဌာနဆိုင်ရာရုံးတွေအားလုံးနှိပ်ယက်ဆိုင်ကုန်
တက်ကုန်းပုံစံမျိုးပဲလက်ကောင်မျိုးကိုစီမံနေတာဖြစ်ပါတယ်လက်ကောင်မျိုးအဆင့်ဆင့်ရက်ကွက်ဆင့်ဆင့်မှာကျွန်တော်တို့သူ
တရတလောက်သူတို့ကနေဒီကတုတ်ချင်းနေတူးတာပဲနောက်ဘန်ကာတွေတိဆောက်တာတွေအာအဲ့လိုမျိုးပုံစံအကြီးကဥစားထားပြီးတော့မှဟိုကျွန်တော်တို့ဒီအဆောက်ဦးတွေမှာအာကျွန်တော်တို့ဟိုအခိုင်အမာဟိုနော်ဒီဟိုဆက်ဆွဲထားတယ်ဆိုတာတော့ကျွန်တော်တို့သိရှိရပါတယ်IEC ထွေထွေတွေ့ရမှုခုပလူတွေကလည်းပြည်နယ်ရဲ့မြို့တော်ဖြစ်တဲ့လွိုက်ကော်မြို့ဟာလည်းစစ်ဆုံးဖြစ်သွားပြီးနောက်အခုလိုစစ်တပ်ရဲ့အုပ်ချုပ်မှုရန်တရားကဆက်ရပ်တန့်သွားတာလို့ပြောပါတယ်အခုလက်ရှိလွိုက်ကော်မြို့ထဲမှာကတော့ဟုတ်တယ်ဒီစစ်ကောင်စီအုပ်ချုပ်ရန်တရားကတော့ဟိုရပ်တန့်နေပြီလို့ပြောလို့ရတယ်ဗောနော်အာအဓိကကတော့တိုက်ပွဲတွေဖြစ်နေတယ်နောက်ဟိုမြို့ကလည်းစစ်ဆုံးပုံစံမျိုးဖြစ်သွားပြီလေဒါကြောင့်အုတ်ထုတ်ရန်ကြားဒီစစ်ကောင်စီအုတ်ထုတ်ရန်ကြားတော့လည်းကောမြို့မှာတော့မရှိတော့တဲ့အနေအထားမျိုးတော့ဖြစ်နေတယ်ဗောနော်စစ်ကောင်စီရဲ့လက်အောက်ခံဌာနဆိုင်ရာအတီးတီးကဝန်ထမ်းအများစုကလည်းအခုဆိုရင်စစ်ဘေးရှောင်တွေဖြစ်ကုန်ပြီလို့ဆိုပါတယ်လွိုက်ကော်ကဌာနဆိုင်ရာရုံးတွေအားလုံးမှလည်းဘယ်သူမှမရှိတော့ဘူးလို့လွိုက်ကော်ဒေတာခန့်တယောက်ကအခုလိုပြောပါတယ်ကျောင်းတော့ပိတ်သွားပြီရေကမပိတ်လို့မရပါဘူးဘယ်သူမှမသွားတော့ဘူးသူလို့ရေတော့လက်ရှိမှာတော့ Greenie Pie မြို့တော်လိုက်ကောအပါဝင်မြို့နယ်ခုနှစ်မြို့နယ်ဖြစ်တဲ့ဒီမော့ဆို၊ပရူဆို၊ဘောလခဲ၊ဖာဆောင်မဲဆဲနဲ့ရှားတော်မြို့နယ်တွေမှာ Greenie တော်လန်ရေးပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတို့အကြားတိုက်ပွဲတွေဆက်တိုက်ဖြစ်နေပါတယ်။မွန်ပြည်နယ်ကထွက်တဲ့နေလန်းစားကျန်းတွေကတော့တောင်ကိုရီးယားနဲ့ဂျပန်နိုင်ငံတို့ကိုတင်ဖို့ရောင်းချဖို့အတွက်ကနဦးအနေနဲ့စားကျန်းနမူနာပို့ဆောင်ထားတယ်လို့စားလုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောကြပါရယ်အချိန်နဲ့တိုးတက်မှုတွေဘလောက်ထိရှိပြီလဲဘလို့အခက်ခဲတွေကြုံလာနိုင်တယ်လဲဆိုတာကိုတော့ခရစ်စတီနာကစူးစီးထားပါရယ်ပေးပို့ထားတဲ့စားကျန်းတွေကိုတော့သက်ဆိုင်ရာနိုင်ငံတွေကအရေးအသွေးစစ်ဆေးတာတွေလိုအပ်တဲ့ပမာဏတွက်ချက်တာတွေအပြင်တင်ဖို့နိုင်မဲ့လမ်းကြောင်းနဲ့ကုန်ကြစိတ်တွေအပေါ်အခြေခံပြီးစားကျန်းတင်သွင်းနိုင်မှုဆွေးနွေးနေတာဖြစ်ပါတယ်စားပညာရှင်တို့ကတော့တောင်ကိုရီးယားနိုင်ငံရဲ့စားလိုအပ်ချက်ကိုအပြည့်အဝမပိုနိုင်ပေမဲ့လက်ရှိအနှဲငယ်စမ်းပို့တဲ့သဘောလောက်သာရှိသလိုဂျပန်နိုင်ငံကိုလည်းအရေးအသွေးစမ်းသပ်ဖို့ပို့ဆောင်ထားတယ်လို့ပြောပါတယ်။သူကကိုရီးယားနိုင်ငံကသူ့နိုင်ငံမှာလိုအပ်ချက်ကတန်ကြိမ်5တန်းလောက်ရှိတယ်ဗျာ။အဲ့ဒါနိုင်ငံတကာကနေတင်ပြတာကတန်ကြိမ်3တန်းလို့ရှိတယ်ဗျာ။အဲ့တော့အဲ့တန်ကြိမ်3တန်းဆိုရင်ဗမာပြည်မှာထုတ်နိုင်ငံတွေထုတ်နိုင်ကျွမ်းတော်မှအတွေ့အကြုံ၄ဘိန်းမဖြစ်ဘူးဗျာ။ဒါလေးနဲ့အဲ့နေရာမှာအဲသူတို့ရဲ့ဒီလူအချင်းနဲ့ကင်မောရဲ့ရှင်နဲ့ဈေးနှုန်းတွေပါတော့ရှိရောမှာပေါ့ဗျာအဲ့တော့အဲ့လိုနေသားဦးတော့ metric တန်40ဦးတော့ MOU ထိုးပြီးတော့စတင်ပို့ဖို့အဖြစ်နေလို့စီစဉ်နေပြီပေါ့ဗျာတန်လည်းနည်းနည်းပို့နေတယ်ကျွန်တော်တို့ခုစမ်းပို့တယ်ဆိုတာကတန်က metric တန်20ဆိုတာကစားပိတ်တာဈေးနှုန်းမှာဆိုတော့ 10,000 ပဲရှိတယ်ဗျာဒါလည်းကျွန်တော်ကစမ်းပို့လာဘူးဒါအပြင်စမ်းသပ်ပို့ဆောင်ထားတဲ့စားကြမ်းတွေကိုတော့တဖက်နိုင်ငံတွေကလက်ခံမှသာဆက်လက်ပို့ဆောင်နိုင်မှုဆွေးနွေးသွားရမှာဖြစ်သလိုစားကျန်းထွက်ရှိတဲ့နှုံပေါ်မူတည်ပြီးတင်ပို့နိုင်မှုအတွက်ဆွေးနွေးဖို့ရှိနေတယ်လို့သူကဆက်ပြောပါတယ်။စားလုပ်ငန်းရှင်တို့ကတော့တောင်ကိုရီးယားနဲ့ဂျပန်နိုင်ငံတို့ကစားကျန်းဝယ်ယူဖြစ်ပါကခိုင်မာတဲ့ဈေးကွက်တစ်ခုပေါ်လာနိုင်တယ်လို့တန်လွင်တိုင်းကိုပြောဆိုပါတယ်။ယူမယ်လို့တော့မဟုတ်ဘူး။သူကလာတော့လေ့လာတော့လလိလာတော့စားရတဲ့နမူနာတွေယူရတယ်။ယူရတော့လေ့လာကြည့်ပြီးတော့စမ်းသပ်အလို့အချင်းပြေလို့ရှိရင်တို့ကယူပေးမယ်လို့ပြောတာတခုပဲရှိတယ်။ကိုရီးယားကလက်ခံတယ်ကျွန်တော်တို့စားအောင်ရှိမိတယ်တို့လက်ခံတယ်ဆိုရင်တို့စားချုပ်မှာပေါ့လေ။စားချုပ်ပြီးတော့ဝယ်ယူမယ်ဆိုကျွန်တော်တို့စားတောင်သူတွေကဈေးကွက်ပေါ်လာတာပေါ့ဗျာ။ကွက်ပေါ်လာတဲ့ခါကျကျွန်တော်တောင်သူတွေနဲ့အခက်ခဲတွေကလည်းနည်းနည်းအချင်းပြေသွားမလို့ထင်တာပေါ့။ဒီလိုတော့မဟုတ်သေးဘူး။စမ်းတပ်ဖို့ရှိပဲရှိသေးတယ်လေ။မွန်ပြည်နယ်ဟာနေလန်းစားတွေကိုပေါင်းတန်ဖြူစရက်နဲ့ရေးမြုံနယ်တွေမှာအဓိကထုတ်လုပ်နေတာဖြစ်ပြီးနှစ်စဉ်စားတန်ချိန်4000ကျော်ထွက်ရှိနေသလိုထွက်ရှိလာတဲ့စားတွေကိုတော့ပြည်ရင်းဈေးကွက်မှာသာအသုံးပြုနေရပါတယ်။စားလုပ်ငန်းတွေဟာအာဏာသိမ်းကာလအတွင်းပြည်ရင်းရှိစက်မှုလုပ်ငန်းအများစုရန်နာလာတာ73စီအပါဝင်အထွေထွေကုန်ကျစရိတ်အဆမတန်မြင့်တက်လာတာမကြာခဏရာသီဥတုဖောက်ပြန်မှုကြောင့်ပြီးခဲ့တဲ့နှစ်တွေကအရှုံးနဲ့ရင်ဆိုင်ခဲ့ရတာပါခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။